must နဲ့ have to ကိုဘယ်နေရာမှာသုံးမှာလဲ must ကိုဘယ်ချိန်မှာသုံးမှာလဲ have to ကိုဘယ်လိုအဓိပ္ပာယ်မျိုးပြောချင်တဲ့အခါသုံးမှာလဲကြည့်အောင် must နဲ့ have to နှစ်ခုလုံးကအဓိပ္ပာယ်တူပြီးဝတ္တရားရှိတာကိုဝင်ပြနေကြပေမဲ့စကားပြောတဲ့အခါမှာပြောသူ subject ပေါ်မူတည်ပြီးဖော်ပြလိုတဲ့အဓိပ္ပာယ်နဲ့သတ်မှတ်ချက်ပေါ်အနည်းငယ်ကွဲပါတယ် must ကဝတ္တရားရှိခြင်းလက်နက်စွာအကြံပေးခြင်းယုံကြည်မှုရဲ့တေချာခြင်းလိုအပ်ချက်ကိုသတ်မှတ်ပေးခြင်းစတဲ့အဓိပ္ပာယ်ရတယ်မင်းသွားရမယ်လုပ်ရမယ်လိုက်နာရမယ်ရအောင်လုပ်ရမယ်ဒါမှမဟုတ်အရှုံးခံရမယ်စတဲ့အမိဘေးဆန်ဆန်ဝကြနဲ့ subject ပြောသူကအတင်းကျပ်ခိုင်းတာတိုက်ရိုက်လုပ်ဖို့သတ်မှတ်ပေးတာမျိုးဆိုရင် subject must verb object ပုံစံနဲ့ပြောပါတယောက်ယောက်ကိုအကျက်ကန်ပြီးငါနဲ့တူသွားရမယ်လို့ပြောချင်ရင် subject must verb object နဲ့ပြောနိုင်တယ်လို့သုံးဆောင်ရမယ်ဥပမာမနေ့ဖြန်မင်းငါတို့နဲ့ညစာစားရမယ်လို့ပြောချင်ရင် subject must have object ပုံစံနဲ့ပြောရမယ်ဒီနေရာမှာ must နဲ့ have တွေးတာမဟုတ်ပဲ have ကကရိယာသုံးဆောင်တာကိုပြောချင်တာဖြစ်တယ်ဖုန်းပြောတော့ရဆိုပါစို့တယောက်ယောက်ကငါဖုန်းယူလိုက်တာဖြစ်မယ်လို့ပြောချင်ရင် subject must have verb 3 object ပုံစံနဲ့ပြောပါမယ်ဒီနေရာမှာတော့ have ကအကူကရိယာအနေနဲ့ဖြစ်ပြီးကာလကိုဖော်ပြဖို့ have plus verb 3အဖြစ်လာတယ်အဲ့လိုကြမျိုးကိုပြောချင် subject must have verb 3 object ပုံစံနဲ့ပြောပါအဲ့ဒါယုံကြည်မှုရဲ့တေချာခြင်းကိုကြမင်းလိုချင်တာရနိုင်ဖို့ကြိုးစားရမယ်အချင်းရှိခိုက်အစွမ်းကုန်ကြိုးစားလုပ်ရမယ်စတဲ့ဝကြမျိုးကိုပြောချင် subject must verb object နဲ့ပြောပါ subject must verb object ပုံစံနဲ့ဖော်ပြပြီးလက်နဲ့စွာအကြံပေးလိုတဲ့အခါမျိုးမှာသုံးနိုင်တယ်အတင်းကျပ်ခိုင်းတာတိုက်ရိုက်သတ်မှတ်ပေးတဲ့အခါမျိုးမှာလည်းသုံးနိုင်တယ်လို့မိမိရဲ့ယုံကြည်မှုတေချာတာကိုပြောဖို့အတွက်လည်းသုံးပြနိုင်တယ်ဥပမာဒီနေ့ကျရင်ကျွန်တော်တို့အားလုံးဟာအဆုံးကိုရောက်ကြမယ်ဆိုတဲ့ဝကြမျိုးကိုအဆုံးကိုရောက်ကြလိမ့်မယ်ဆိုတာကိုယုံကြည်တယ်တကယ်လဲကျွန်တော်တို့ကဒီနေ့ကျရင်အဆုံးကိုရောက်ကြမယ်ဆိုတာကိုတေချာတယ်အဲ့ဒါကိုယုံကြည်မှုရဲ့တေချာခြင်းဝကြလို့ခေါ်တယ်အဲ့ဝကြမျိုးပြောချင် subject must verb object MPTR ပုံစံနဲ့ပြောပါ have to ကတော့ပြင်ပကလိုအပ်ချက်ကိုဖော်ပြချင်တဲ့အခါမျိုးမှာသုံးရမယ်မင်းသွားရမယ်အဲ့ဒါတိုက်ရိုက် subject ကခိုင်းတာ subject must verb object ငါသွားရတော့မယ်ဆိုတဲ့ဝကြမျိုးဆိုရင် subject have to verb object အဲ့ဒါတိုက်ရိုက် subject ကတိုက်ရိုက်သတ်မှတ်ပေးတာမဟုတ်ဘဲနဲ့သွားဖို့လိုအပ်နေပြီမို့ငါသွားရတော့မယ်လို့ပြောတာမသွားခင်အရင်ကသွားဖို့လိုအပ်နေတယ်အဲ့ဒါပြင်ပကအရင်လိုအပ်နေတာဖြစ်တဲ့ငါသွားရတော့မယ်လို့ရေးချင်တယ် subject have to verb object ပုံစံနဲ့ပြောရမယ်ဥပမာမင်းရဲ့အမေကမင်းကိုတိုက်ရိုက်ပြောပြီးမင်းရဲ့အခန်းကိုရှင်းရမယ်လို့ပြောတယ်မိမိလုပ်ရမယ့်ဝတ္တရားရှိတာကိုအမေက subject ကတိုက်ရိုက်သတ်မှတ်ပေးတာမို့ subject must verb object ကိုသုံးရမယ်မင်းတို့စာသင်ခန်းကိုရှင်းရမယ်လို့ပြောရင်အဲ့ဒါအမေကသတ်မှတ်ပေးတဲ့ဝတ္တရားရှိတာမဟုတ်ပဲကျောင်းကသတ်မှတ်ပေးတဲ့စီကံကျွန်တော်တို့လုပ်ရမယ့်ဝတ္တရားရှိတာကိုတိုက်ရိုက်အမေကသတ်မှတ်ပေးတာမဟုတ်ပဲပြင်ပကျောင်းကသတ်မှတ်ပေးတဲ့လိုအပ်ချက်ဖြစ်တဲ့အတွက် subject
have to verb object ပုံစံနဲ့ပြောရပါမယ်must နဲ့ have to နှစ်ခုလုံးကဝတ္တရားရှိရာလိုအပ်ချက်ကိုသတ်မှတ်ပေးရခြင်းဖြစ်ပေမဲ့ subject ကတိုက်ရိုက်သတ်မှတ်ပေးရင် must သုံးပြီးပြင်ပကသတ်မှတ်ပေးရဆိုရင် have to သုံးရပါမယ် subject အနေနဲ့ဆိုရင် subject has to verb object ကိုသုံးပါmust မှာအတိတ်စကားလုံးမရှိတဲ့အတွက်အတိတ်စကားလုံးညွှန်းချင်ရင် have ရဲ့ verb to had ကိုသုံးရပါမယ်must ရဲ့အတိတ်ကိုဖော်ပြချင်ရင် had to သုံးရပါမယ်မင်းသွားရတော့မှာလားစားတဲ့မေခွန်းဝကြရကိုလည်းတည်ဆောက်နိုင်တယ် must နဲ့ have ကိုရှေ့ထုတ်ပြီး must subject verb object နဲ့မေးနိုင်တယ်လို့ have subject to verb object နဲ့လည်းမေးနိုင်တယ် must နဲ့မေးတာထက် have subject to verb object သုံးတာပိုကောင်းတယ်